ပြည်ချိုင်းနေပြည်သူစံရေးဦးစီးဌာနနဲ့ဘောင်ညင်ထိန်သိမ်းဦးစီးဌာနတို့ပူးပေါင်းတင်ဆက်မယ်သိပညာပေးထောက်ချိုးလေးပဲဖြစ်ပါလိမ့်ရှင်။ကျွန်မကတော့ဒနိုင်တန်းဒေသကြီးဘောင်ညင်ထိန်သိမ်းဦးစီးဌာနညွှန်ကြားရေးမှူးရုံးကဦးစီးရာကြီးဒေါ်ရိုက်တမဖြစ်ပါလိမ့်ရှင်။ကျွန်တော်ကတော့ဒနိုင်တန်းဒေသကြီးထောက်ဝဲကြီးဘောင်ညင်ထိန်သိမ်းဦးစီးဌာနကဦးစီးရာကြီးစီမံရုံးပဲဖြစ်ပါလိမ့်ခင်ဗျာ။ဟုတ်ကဲ့ပါဆရာကြီးဒီနေ့ကျွန်မတို့ဇွန်လ26ရက်နေ့မှာကြားရောက်မယ်ဒီမအေးဘီပီစီများမျိုးကိုကျိုးကျိုးကွန်ပျူတာနေနဲ့တော်ရှိုးလေးကိုစတင်လိုက်ပါမယ်เนาะဟုတ်ကဲ့ပါခင်ဗျာဆရာကြီးပြောပထမဦးစွာဒီ AB ပစ္စည်းများနေကျင်းပခြင်းရဲ့မျှော်မှန်းချက်နဲ့ဒီဘွား AB ပစ္စည်းများနေဖြစ်ပေါ်လာမှုအကျဉ်းချုပ်လေးကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီကဘာ AB ပစ္စည်းများနေဆိုတာကျွန်တော် AB တင်စီခြင်း၄ A ပေးခြင်းနဲ့ဒီအပူဆုပ်ရည်ကလောက်မြင့်တင်ဖို့နဲ့ခင်မီလူမှုဖွဲ့စည်းနဲ့ဒီနေစဉ်လူနေမှုဘဝတွေမှာ AB ပစ္စည်းဆိုင်ရာစက်မှုလုပ်ငန်းမှုဤပညာတွေလေးပါဖို့เนาะဒီပြုံးမိစေဖို့အတွက်နိုင်ငံတကာဤပညာပေးတောက်ရှာအဆောင်မှုအခုလည်းဖြစ်ပါတယ်ကျွန်တော်ဒီပါဘောနော်ဒီအင်္ဂလိပ်နိုင်ငံဘာဘီရှိုင်းယားအချို့မှာရှိနေတယ်။ကမ္ဘာအရေးကြီးတဲ့စီကံနေဆိုင်တာဒီတွင်းမှုရုံးကနေပြီးတော့ဒီစတင်ချင်းပါတဲ့နိုင်ငံကအထင်မှတ်နေတဲ့ခုလည်းဖြစ်ပါတယ်။ဒီမြန်မာနိုင်ငံမှာတော့ဒီအင်ရန်ဇာတန်းနဲ့ဘဝပုံရှင်ဦးမြင့်ဌာနနေပြီးတော့2019ခုနှစ်ကနေစပြီးတော့ဦးဆောင်ချင်းပါပါတယ်။ဒီနှစ်အတွက်2023ခုနှစ်အတွက်ဆောင်ဖို့ကလည်းဒီအေဘင်းကြီးတင်တာစဉ်းစားမပြတ်ပရိုဒတ်ကိုဥပောင်းနဲ့တွဲဆောင်နေဆိုဖြစ်ပါတယ်။ဟုတ်ကဲ့။အဲ့တော့ဆရာမနေနဲ့ပေါ့နော်ဒီAB ပစ္စည်းကြီးနဲ့ A base နဲ့ဆိုတာပါပဲခင်ဗျာ။နောက်ပြီးတော့သူ့ရဲ့အတုံးပြုပုံနဲ့ဒီပုံစံတွေကိုလည်းရှင်းပြပြောပါမယ်။ဟုတ်ကဲ့ပါရှင်။ AB ပစ္စည်းဆိုတာကတော့ကျမတို့ A AB ခြင်း၊ရေခဲစင်ခြင်း၊အခုချော့ချခြင်းနဲ့အခုချော့ချခြင်းနဲ့လေးပင်းခြင်းတို့မှာအသုံးပြုတဲ့ဒွဲ့ပစ္စည်းတွေကိုခေါ်ပါတယ်။ AB စနစ်ဆိုတာကတော့အစကပစ္စည်းတစ်ခုမှာအန္တရာယ်ကင်းမှုနဲ့ဆက်ဆံရေးမြင့်မားစေရေးအတွက်လိုအပ်တဲ့အခုချိန်ကိုထိန်းသိမ်းပေးရတဲ့ဖန်တီးထားတဲ့ပစ္စည်းကိရိယာရဲ့ AB လုံးလုံးတဲ့စနစ်ဖြစ်ပါတယ်ဆရာ။ဒီ AB ပစ္စည်းတွေကိုတော့ဒီဘာအသုံးပြုရတာတော့ဒီအိမ်သုံးပစ္စည်းတွေပေါ့နော်အိမ်သုံးပစ္စည်းတွေနောက်အစားအစာတွေဆေးဝါးတွေပြင်သူတည်သနာဓာတ်ခွဲကန်းနေတဲ့အများသုံးရင်လည်းကိုယ်ပိုင်ခြင်းတွေမှာအသုံးပြုပါနေရှင်။ဟုတ်ကဲ့အိမ်သုံးပစ္စည်းတွေမှာဆိုရင်တော့ကျွန်တော်တို့အေကွန်တွေရေခဲတက်တာတွေရေခဲဆက်တွေနောက်အဆိုးဆိုးမျိုးတွေတင်တဲ့ပစ္စည်းတွေပေါ့အစားအစာတွေမှာဆိုရင်တော့ရေခဲဆက်ကြီးတွေ A-Tan A-Laser နဲ့တက်ဆင်ထားတဲ့ရင်နဲ့ကွန်တိန်နာတွေနောက်ဆေးပစ္စည်းမှာဆိုရင်တော့ကာကွယ်ဆေးတွေ၊သွေးအသားစားနဲ့ tissue နမူနာတွေ၊နောက်ရှားဆေးပစ္စည်းတွေကိုသူတို့ရဲ့မူလအရေးလေးအာနိသင်တွေမပြောင်းပြန်အောင်အတွက်ဒီရေခဲတက်တာကြီးနဲ့သူထိန်းသိမ်းပေးထားတယ်။နောက်လေးပစ္စည်းတက်ဆင်ထားတဲ့ခြင်းတွေ၊နောက်သူတည်သနာတစ်ခွဲကန်းတွေမှာဆိုရင်လုပ်ငန်းဆောင်ရွက်တဲ့အခါမှာမရှိမဖြစ်လိုအပ်တဲ့အပူချိန်ကိုထိန်းချိန်ပေးရတဲ့ပဲဖြစ်ပါတယ်။နောက်အများသုံးတဲ့ခြင်းတွေ၊ကိုယ်ပိုင်ခြင်းတွေမှာဆိုရင်တသာရှိသေးတဲ့အပူချိန်ကိုထိန်းချိန်ပေးဖို့အတွက်ဒီပေးခြင်းတွေပဲဖြစ်ပါတယ်ရှင်။ဒီ ABC တွေကဒီရေးပါပုံနဲ့ဒီ ABC မစည်းတွေပေါ့နော်ဒီပညာရှင် ABC တွေကဘာကြောင့်လိုအပ်တာလဲဒီ ABC တွေကိုဝယ်ယူသုံးဆက်တဲ့အခါမှာဆိုလို့ရှိရင်တော့ဒီတောင်းဝင်ကျင်တဲ့ဘေးကင်းလုံခြုံမှုကိုဒီမတိရောက်ပြန်ပေါ့နော်ဘယ်လိုဝယ်ယူသုံးဆက်တဲ့လဲဆိုတာလေးပဲရှင်းပြပေးပါဦးရှင်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီတိတ်ကံပညာရှင်တွေခံမှန်းချက်ရအောင်ပေါ့နော်ဒီနှစ်ခေါက်90ခုနှစ်မှာဆိုရင်ဒီ ABC ဇာတ်တမ်းပေါင်း9000ချောက်တော့ခံလုံးချုပ်ကိုခံမှန်းထားကြတယ်ပေါ့နော်အဲ့ဒီအခါမှာဆိုရင်ကျွန်တော်ဒီစိုင်းဘေးကိုလိုအပ်လာတယ်အဲ့ဒါဆိုရင်ကျွန်တော်ဒီစိုင်းဘုံမှာထုတ်လုပ်ပေးရအောင်ကြောင်းမလို့ဒီခံလုံးဓာတ်မထရှိမှုပါဆိုရင်ဒီလူတွေမှာပေါ့ရင်တိုးပွားလာနိုင်ပြီးတော့ဒါလည်းဒီလူချင်းမတွေ့မြင်စေပြီးတော့ရာသီဥတုပြောင်းမှုတွေကိုပုံမှန်ဖြစ်ပေါ်လာတယ်ဒါကြောင့်မို့ကျွန်တော်တို့ဒီ swine in ကိုပေါ့နော်ချိုးချံပြီးတော့ဒီဆက် swine ရေအပြည့်သုံးနိုင်တဲ့ဒီပညာရှင် AB ပစ္စည်းတွေကိုပုံမလွှဲတာပေါ့နော်။နောက်ပြီးတော့ဒီကျွန်တော်တို့ဒီ AB ပစ္စည်းတွေရေးပါဖို့နေတာဆိုကျွန်တော်ဒီ AB ပစ္စည်းဆိုတော့ AB စနစ်နဲ့ဒီ AB ဇက်တွေအားဆိုရင်ကျွန်တော်တို့ရဲ့ဒီအစိမ့်နဲ့ဒီမျိုးပွားရရှိဖို့အတွက်လို့ဆိုတာပဲဒီပါပါတယ်။ AB ပစ္စည်းတွေတောင်မရှိဘူးဆိုတော့ပေါ့နော်ကျွန်တော်ဒီအစားအစာတွေကိုကြာရှည်စွာထိန်းသိမ်းထားတာမျိုးရှိတော့ဘူး။ဒီဝိလန်နဲ့ဒီတာတွေကိုလည်းပို့ဆောင်မှုမျိုးရှိရတော့အစာရေးကခက်ခဲမှုတွေရှိနိုင်တယ်ပေါ့နော်ပြီးတော့တော့ကျွန်တော်ဒီသွေးပန်ဒီဆေးရုံတွေဒီဆေးပစ္စည်းတူတောင်တဲ့နေရာတွေမှာဆိုရင်လည်းအချိန်တော်လောက်ဆိုတာထိန်းသိမ်းထားနိုင်မှုရှိရတော့အခက်အခဲဖြစ်ပါနိုင်ပါတယ်ပြီးတော့ကျွန်တော်ဒီချို့ဒီတာတွေမှာပေါ့ပူလွန်ခဲ့တဲ့ဒီတာတွေမှာဆိုရင်ဒီအပူချိန်ကိုထိန်းကြီးမပေးနိုင်တဲ့အတွက်ကြောင့်မို့လို့အဲနေထိုင်ရတာခက်ခဲတာတက်တော့တာမျိုးရှိရဖြစ်ပါနိုင်ပါတယ်ဆက်လက်ပြီးတော့ဆရာအနေနဲ့ဒီ AB ပစ္စည်းတွေကိုပေါ့နော်ဝယ်ယူသုံးပြတဲ့အခါမှာပတ်ဝန်းကျင်နဲ့ဘေးကင်းလုံခြုံမှုရှိအောင်ဘယ်လိုဝယ်ယူသုံးပြရမလဲဆိုတာလေးကိုလည်းရှင်းပြပေးပါဦးရှင်။ဟုတ်ကဲ့ပါကျွန်တော်ဒီပေါ့နော် AB ပစ္စည်းကိုဝယ်ယူတဲ့အခါမှာ energy efficiency အစိမ့်ကတ်ထားရတာပေါ့။စိုင်းရင်ကြိုးရှိထိရောက်စွာသုံးပြရမယ့်ပစ္စည်းတွေကိုရွေးချယ်ဝယ်ယူသင့်ပါတယ်။ပြီးတော့ကျွန်တော်ဒီပုံစံလာရှိခိုင်ပစ္စည်းမျိုးနေတာဘာပတ်ဝန်းကျင်ကိုထိခိုက်မှုရှိတဲ့ပစ္စည်းတွေကိုရွေးချယ်ဝယ်ယူသင့်တယ်။ဥပမာနဲ့ဒီ AB ဆက်ဆိုရင်လည်းအရှက်စစ်တက်တူအာ290 gas တွေကိုတနာနေရှိမှရှိဘူးအာပြီးတော့ရေခဲတက်တာတွေဆိုရင် R600
ခုနမှဆင်းနေသွားတဲ့ guest တွေကို၃လချင်းရှိမရှိပေါ့အဲ့ guest တွေ၃လရတာပဲရွေးချယ်ဝေးတင်ပါတယ်ပြီးတော့ကျွန်တော်ဒီရင်းချီတာကတော့ဒီ negative data လေးပြဿနာတွေကိုတက်ဆင်ပြုပြင်တဲ့အခါမှာတိမှတ်ပြုလက်မဲ့ရွေးချယ်ပညာရှင်တွေနဲ့သာပြုလုပ်တင်ပါတယ်လို့ကျွန်တော်ပြောကြားသွားပါတယ်ခင်ဗျာ